အလုံးမမေငါဘာ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုးစားပါတယ်ချန်ပီယံပိတ်သက်တွေအအောင်နေမှာပါဒါဘိုင်ယူနိတင်္ကာတို့လာ ला ဇီယို ਨੇ ချန်ပီယံလိပွဲစဉ်မှာရှုံးပွဲတွေ့တာနဲ့ဒါထရိုတီရဲ့နီးပြ Thomas Tuchel ကယာဒူကထုတ်ပယ်ခံရမှာဆိုတော့ အတီအပရက်ရှာနဲ့အတူဒါလက်ရှိမှာမြူးနစ်မှာအင်ကွိုင်းမှာပဲလာစီယိုနဲ့ယှဉ်ဆိုင်ရတယ်ဆိုတော့ဒီဘွဲကတော့ဒါဒီဘိုင်ယန်ရဲ့အကောင်းဆုံးပုံစံခြေစွမ်းကိုတွေ့ရတာထက်လာစီယိုလည်းတော်တော်လေးညံ့တာလည်းပါတယ်ဘိုင်မြူးနစ်က၉ရာပို့တွေ့လဲတကယ်ကိုတိုက်စစ်ပေးအသားအသားပေးတဲ့ကစားကွက်နဲ့လီရိုက်စာနေရောဂျမားမူစီယာလာရောတစ်ဖက်ကသောမတ်စ်ဘူလာနဲ့ဟာရီကိန်းကိုအထောင်ထားပြီးတော့မှာ4231ပေါ့လေဆိုတော့အခုနောက်ပိုင်းမှာ ဒါတောမက်စ် 2K ကမတ ਾਇ ရဲ့ဒိလစ်နဲ့အဲရစ်ဒိုင်ယာအတွဲကိုပြန်သုံးပြီးတော့မှအခုခန့်ချက်မှာတော့ခင်မင်းဂျီကိုပြန်အောက်ထားတယ်ဒါခင်မင်းဂျီကိုပြန်အောက်ထားတယ်ပြီးတော့မှအခုသူတို့ကွင်းလေကတော့ဒါဘလူးဘက်မှာလူငယ်ကစားမဖာဗယ်ဖာဗိုဗီမဲဂါရစ်ကာကိုထားပြီးတော့ညာဘက်ခြမ်းမှာတော့ရိုက်ဘက်မရှိတဲ့အကြောင်းသူတို့ဘက်ကအခုလက်ရှိမှာခေမစ်ကိုထားတယ်ပြီးတော့မှတစ် chainId မှာပဲဘယ်တောင်ဘက်မှာတော့ရာဖေးဂရယ်လာပါပြီးတော့ဒါအဖွန်ဆိုဒေဗီကတော့အခုမှဒိုင်ယာကပြန်ကောင်းလို့ဒုတိယပိုင်းမှာပြန်ဝင်ကစားတယ် ပိုင်င်ကဒါသူတို့တည်းရဲ့ဒါအမှန်တိုင်းပြပြဒီနှစ်သိန်းကြားက class လဲကွာပါတယ်။ဘိုင်မြူနစ်အင်းကသူတို့ပိုကောင်းတဲ့ class ရှိတယ်။တကယ်လည်းအသိဉာဏ်ကြီးလည်းဖြစ်တယ်။တကယ်ကို crisis ဖြစ်နေလို့သာသူတို့တော်တော်လေး struggle ဖြစ်နေတာ။ဒါပေမဲ့အခုတကယ်အရေးကြီးတဲ့အချိန်မှာအဆုံးဖြတ်ပြီးတော့ဟာရီကိန်းမို့လဲ။ဟာရီကိန်းကဟိုဘယ်လိုပြောမလဲဆိုတော့ဟိုတခါလေကြရင်ဘိုလုံရဲ့ဒီအနေဒီပွဲလုံးထဲမှာ तू ဟာပွဲတွဲမှာမရှိဘူးဆိုရင်တော့မကဂိုးရနိုင်မဲ့နေရာတိုင်းမှာအနာကအရန်ကောင်းတယ်။ ကိုရနိုင်မဲ့နေရာတိုင်းမှာသူဟာအမြဲတမ်းဒါအဝဲနဲ့အပြည့်နဲ့ရှိတဲ့အခါမှာအခုဒီကိုရသွားတဲ့နှစ်ကိုးစလုံးကိုကြည်ရင်သူ့ရဲ့နေရာယူမှန်ကန်မှုကြောင့်လည်းပါတယ်ဒါမဲ့ဒီသွင်းကိုနှစ်ကိုးစလုံးကဒါ Thomas Muller နဲ့လဲဆိုင်နေဒါပထမစပြီးတော့ဘိုင်မြူးနစ်ကဒါပွဲအစပိုင်းမှာတောက်လျှောက်တိုက်စစ်ဆင်နေပေမဲ့ကိုကမရမရဖြစ်နေပြီးတော့မှမိနစ်38မိနစ်ကြာပါပဲဘယ်လိုပြောမလဲထုံးစံတိုင်းပေါ့လေဒါဒီ Hurricane ကိုတွဲမဲ့ကိုက เบตองปังก็นี่รัฟเฟลเกรโร่ก็โห่บက်ကိုครอสโปไลด์ไอ้ครอสကโทมัสมูလာ씨ยောက်ตัวเลยเกรโร่ဘာဘူးလဲမသိครอสပို့နေမူလာ씨ရပါဘူးမူလာကောင်းတိုက်ချပြီးအချိန်မှာအေးရတွေကိုဝင်လာတယ်ရัฟเฟลเกรโร่ကကန်ရင်းနဲ့ဒါကန်တာတော့မဟုတ်ဘူးသူဟာရီဂိဘက်ကိုပို့ရင်းနဲ့ကိန်းကလုံးဝကို ဖြတ်ပြီးတော့တိုက်သွားတာအမလှလှတိုက်သွားတာတကယ်ကောင်းတယ်အိုက်ကိုကနေစပြီးတော့ဒါဘိုင်ယန်ကစပြီးတော့ယုံကြည်မှုစရရတယ်ရလာပြီးတော့အဲ့ရန်နေစပြီးတော့ပွဲကိုတောင်းရှောက်စိုးမိုးပြီးတော့ဘိုင်မြူးနစ်ကပထမအကူတကူတဲ့နယ်ပဲဥဆောင်နေပါလေဥဆောင်ရင်းဥဆောင်ရင်းနေမှာပထမဘိုင်းပြီးကြည်ဒီမှာဒါဘလူပြောမှာမတားရဲ delay slant ကလိုက်တဲ့အလုံးကနေတော့မဆူလာကလည်းအဲ့လိုပဲကိန်းလိုပဲခေါင်းဖြတ်တိုက်ပြီးတော့အမပထမဘိုင်းမှာနှစ်ကူတွင်းလိုက်တယ် မတိုက်စတဲ့ကောင်။အန်ဒီတောမတ်စ်မူလာကောင်းတိုက်လိုက်လို့ဒါပထမပိုင်းမှာ2ကိုကောင်းတိုက်2ကို2နဲ့ပဲဒါဘိုင်ယန်ကဒါဥဆောင်သွားတယ်။လာစီယိုကတော့အပြအမှန်တိုင်းပြောရင်ဒီဘွဲမှာခြေလဲကွာပါတယ်။အဲ့တော့လေမကောက်ပါဘူး။ဘာစီဘိုင်ယန်ကတပွဲလုံးကိုထိမ့်ချုပ်ထားပြီးတော့ဒါသူတို့အသင်းရဲ့အကြီးအသေးသူတို့ဟာဥရောပမှာဘလို့အဆင့်တန်းရှိလေဆိုတဲ့အကြောင်းပေါ့လေ။တေချာပေါက်ပြတယ်။ပထမအချောသူတို့ရှုံးဝင်မဲ့ကျွန်တော်ကပထမအချောလာစီယိုကိုမှဆရှုံးနေတယ်။ကျွန်တော်အဲ့တော့စိတ်မပူတာ။အချိတန်းဘိုင်မြူးนี่နိုင်ပါပဲ။ဘာလို့လဲဆိုဘိုင်မြူးนี่ရဲ့အကြီးအသေးနဲ့ခြေစွမ်းပိုင်းကတော်တော်လေးကောင်းတယ်လို့ ดาเล็กๆมาเนี่ยดาโตโลเล่กาวเนี่ยไฮริเคน su ยิงอูคูดีนี่ปวยมาตวินโก้2โก้แท้ยาตัวอย่างตูดีนี่ยาที่อูโยปาแชมเปี้ยนลีกเปียปวยมาตู6โก้ทีตวินท่าเลย6โก้ตวินเนี่ย ဒါဘွန်ဒစ်လိဂါမှာမာကွင်နား19ကူသွင်းပြီးတော့ DR ဒီပြိုင်ပွဲဆို33ပွဲမှာ33ခွသွင်းနေတော်တော်ကောင်းနေမှတ်တမ်းတော်လေဟိုဒါတော်တော်ကောင်းနေမှတ်တမ်းဖြစ်တယ်တော်ပနိကထော်တန်မှာ49ပွဲမှာ32ခူသွင်းနေသူတို့အသင်းကအခု DR ဒီမှာသူ့အတွက်ဒါအသင်း widetilde ရေမြေ widetilde မှာ33ပွဲမှာ33ခူသွင်းထားတယ်ဒါတော့ရာဒီကုံမူကြာသွင်းတယ်နော်ဘွန်ဒစ်စီကလည်းအခုမှ ဒါဆာလီပဲရှိတယ်တော့နောက်တစ်၁၀ဘွဲ့ဂျန်တယ်ချాంပီယံလိဂ်ကလည်းဘိုင်ယန်ဘလောက်တိတက်ပို့မှုဒီပေါ့ဟာဟာရီကိကအနည်းဆုံးတွင်းကို40ကြောရအောင်ပါဘိုင်မီနေ့အတွက်တကယ်ကိုအေးပါတဲ့နှစ်ကိုတွင်းတယ်ဒါဒုတိယကိုတွင်းတယ်အလုံးဆိုရင်ဒါဘယ်လိုပြောမလဲလီဝိုက်ဆာနေလှမ်းကန်လိုက်တာဗိုလ်လေးဒါဒုတိယဘိုင်မိနစ်60ဆွဲမှာအေရီယာထိတ်ကစာနေလှမ်းကန်တာကျွန်တော်စာနေကိုကျွန်တော်အကုန်ကြိုက်တယ်မကြိုက်တာတိုင်းအဲဒီကုကောက်နည်းနည်းစံတာစာနေကတောင်ပံနေရောက်လို့ရှင်ရင်ခရော့သောင်းလိုက်လို့ရှင်သူ့လူတွေပိုကောင်းမှာမဟုတ်ဘူး ตัวသူเว้ยแห่ပြီးกันเลยแต่แม้โกธมาปุ๊บทุบไล่ลูกโฮริเคนเป็ดทวินตัวอ่ะไอ้เจ้าหมดตัวตัดตะกูผิดตัวเลยตองโกแล้วเปียยอไบยามุนิก็ลูกดิอเปียงเล่ฤหลบไปเอ๊ะซิซิแทงตัวอ่ะตัวแรกทีมมาเนี่ยท็อตแนมมาลงอ่ะณีมาไม่อ่ะเดเอริไดอากะอูเล็กๆไบยามุนิทีมมาคิมินจีกูจ่อเลยุปมค้าตรงอ่ะတော့ဒါအနီကပေါ့လीပြခံရတဲ့အတွက်เจ้าမပါနိုင်တဲ့အချိန်မှာအခုလက်ရှိမှာဘိုင်ယန်က pressure တွေးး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  အင်ကွင်းမှာလာစီယိုကို3-2ပြတ်နိုင်လို့သူတို့ quarter final ကိုတတ်သွားတယ်။ဒါအစောပိုင်းတုန်းကယာတူကထုတ်မယ်ပါမယ်တဲ့သတင်းတွေထောက်လျှောက်တတ်ပေမဲ့ဘိုင်ယွန်းမြူးနစ်ကသူ့လိုသူ့လိုသွားတယ်။ဒါမဲ့ဟာရီကိန်းရဲ့တောမတ်စ်မူလာရဲ့တိုက်စစ်အစွမ်းပြပြီးတော့ဘိုင်ယန်ဒါမဲ့ဘိုင်ယွန်းမြူးနစ်အရင်တုန်းကလိုမျိုးပွဲကိုတစ်ဖက်တတ်တော့မစည်းထားနိုင်ဘူး။ဘိုင်ယွန်းမြူးနစ်ကအရင်တုန်းကဆိုရင်ပြိုင်ပတ်အသင်းတွေလာလို့ရှိရင်လှန်တော့မလှန်နိုင်ဘူး။ဒီလိုမျိုးစီးထားတဲ့ပုံစံတော့မရတော့ဘူးပေါ့လေ။ဘာဖြစ်ဖြစ်ဒါဟာရီကိန်းရဲ့အတွင်းကူးတောမတ်စ်မူလာရဲ့အတွင်းကူးနဲ့ဘိုင်ယန် quarter final နဲ့တက်ရောက်ခဲ့ပါတယ်။အားလုံးခြေစစ်ကြပါ